ဈေးအဖြူကသူ့ရဲ့နေအိမ်ကိုရဲတပ်ဖွဲ့ကဝင်ရောက်ရှာဖွေရမှာငွေကျပ်350ပျောက်ဆုံးမှုနဲ့ပတ်သက်ပြီးတပ်သေး CCTV မှတ်တမ်းတွေလည်းဖျောက်ဖျက်ခံရကြောင်းတရားရုံးမှာထွက်ဆိုခဲ့ပါတယ်။တရားလွှတ်တော်ရှေ့နေဥက္ကဋ္ဌတနက်ပြစ်ခတ်ရမှုနဲ့ပတ်သက်ပြီးဆွဲချက်တင်ထားတဲ့တနက်သမားကြည်လင်းအောင်ဝင်းစောအောင်ဝင်းထွန်းနဲ့ဈေးအဖြူတို့ကိုမြောက်ပိုင်းခံတရားရုံးမှာဩဂုတ်လ31ရက်နေ့မှာရုံးထုတ်ခဲ့ပါတယ်။အမှုနဲ့ပတ်သက်ပြီးဇေယျဖြိုးကိုစစ်ဆေးရမှာတရားလွှတ်တော်ရှေ့နေဥနေလာကမေးမြန်းတဲ့ငွေကျပ်350ပျောက်ဆုံးမှုနဲ့ပတ်သက်ပြီးအထောက်အထားပြနိုင်ပါသလားဆိုတဲ့မေးခွန်းကိုသူ့ရဲ့နေအိမ်မှာတက်ဆင်ထားတဲ့ CCTV မှတ်တမ်းကိုဖျက်ဆီးခံခဲ့ရတာကြောင့်မတင်ပြနိုင်ကြောင်းထွက်ဆိုခဲ့ပါတယ်။အမှန်တကယ်ပျောက်ဆုံးခြင်းကြောင့်အခုလိုထွက်ဆိုခြင်းဖြစ်ကြောင်းနဲ့အဲ့ဒီ350ပျောက်ဆုံးမှုနဲ့ပတ်သက်လို့အခုအမှုနဲ့ကြံမှုသုံးမှုကိုလည်းရင်ဆိုင်နေရတာကြောင့်မိသည့်ရဲစခန်းမိသည့်ဌာနတွေမှာမှတိုင်တန်းထားရှိမှုမရှိဘူးလို့တရားရုံးမှာထွက်ဆိုခဲ့ပါတယ်။ဟိုတရားလူဘက်ကမိတာတွေအားလုံးတော့ပြီးသွားပါပြီ။ဒီဟာတွေလည်းအားလုံးဒီမှာပါပြီးသားပါ။ဟုတ်လား။ဒီနေ့ဖြစ်နေတာကကျွန်တော်တို့ကဘာလဲဆိုတော့လူတက်မှုဖြစ်နေတယ်။ဒါပေမဲ့အလားကျွန်တော်တို့ဆွေးနွေးတာကတော့အဝေးကိုင်းပြီးတော့သွားရအောင်စီမံပေးမှုနဲ့ဆွေးနွေးတာဒါပေမဲ့ခုလုံးဝမေးတာဟောင်းပေါင်းသွားတဲ့ကိစ္စလို့အဲ့ဒါငါဝတာအမှုရှိတဲ့ကိစ္စလို့ဟိုနောက်တစ်ခါဟိုဆက်သွယ်ရေးဘူးကိစ္စလို့ဒီတရားလိုဘက်ကမေးတာဒီမှုနဲ့ဘာမှမပတ်သက်တာတွေပဲမေးနေတာလေအဲ့ဒါကြောင့်ဘုမတန်ဘုမတန်ဆိုတာလည်းလွဲကြုံဖြစ်နေတာလေအဲ့တော့အမေရီကြီးတော့ပါပြီဒီမှုမှာကျွန်တော်ဘယ်နေရာမှမပတ်သက်ဘူးလာ ရ ရဲကျွန်တော်အများအားဖြင့်ကျွန်တော်ဘယ်နေရာဒီမှာတန်လျာကြည့်တယ်မင်းကျွန်တော်အများအားအထောက်ထားနေကျွန်တော်တရားရုံးကိုပြင်ပြခဲ့တဲ့ဟာလေးဘုံတော့လည်းကျွန်တော်အထောက်ထားနေပြီလားပြောခဲ့တာလာအားလုံးအထောက်ထားနေပြီလားဟိုသာမန်လို့လည်းတရားရုံးကိုမိတ်ကလုံးလိုက်ခဲ့တဲ့အခါကျတော့သူကတကယ်တော့ဖွင့်ပြမနေနိုင်ဘူးသူကဖွင့်ပြမနေနိုင်တဲ့အခါအကုန်လုံး online ဖွင့်နေတယ်ပြောအကုန်အဆအဆွဲလို့လည်းမရဘူးကိုယ့်အကားကိုအကုန်ဖြစ်သွားတယ်အခုအမှုနဲ့ပတ်သက်ပြီးဆွဲချက်တင်ထားတဲ့စနက်သမားကြည်လင်အောင်ဝင်းစော်တို့ကိုနှစ်ဖက်ရှေ့နေများကစစ်ဆေးပြီးစီးခဲ့ပြီးဇေယျဖြူကိုဆက်လက်စစ်ဆေးနေရလဲဖြစ်ပါတယ်။